ရှိတော့ဘာသာလေးအများကြီးပြောလို့ဒီလိုအမြင့်မှတို့အဓိကထားပြီးပြောအဓိကတော့အဓမ္မတို့ရာဘုရားတဲ့ကောင်မှာဆရာတော်တရားရှင်ပြည့်နေတာခုလေးအပေါ်မှာရှိဆရာတော်ရဲ့တဲ့ကောင်မှာဒီလိုကောင်းဟောခဲ့တဲ့အခါဒီလိုပြန်ပေါ်အရာတော့အလောကညာလောကရှာလောကညာလောကရှာဒီအချက်ကိုနားမလည်ခင်ဒီလိုပါတာချာလို့ပြောပြီးတော့ဘလို့ဖြစ်တယ်ညာလို့ဖြစ်တယ်အဖြစ်တင်တာကိုယ့်ရဲ့ homework ကိုမလုပ်ရသေးဘူးကိုယ့်ရဲ့ homework ကိုပြီးအောင်မလုပ်သေးပဲနဲ့တခြားလူတွေကိုတောင်းပြီးတော့အပြစ်တင်တဲ့ပုံစံမျိုးတွေဖြစ်တယ်။အဲတော့ဒီလောကကြီးထဲမှာနေရတာဒီလိုပဲလူအများနဲ့နေကြတယ်လူအများနဲ့တင့်နေကောင်နေကြတယ်ဆိုတဲ့နေရာမှာဒီလိုပဲတခါတခါမှာဘဝရဲ့အဓိကရည်ချက်တွေမေ့ပြီးတော့ကြံဆိုင်မှုတွေထိတ်တန်ကြံမှုတွေဥစားပေးတဲ့စိတ်ဓာတ်တွေဝင်နေတယ်။ဒါပြီးတော့ဘဟန်ညောင်းတော့ဖာလိထဲလိုမှလည်းပဲဒီနှစ်စောစောပိုင်းတရားဟောရတာမှဒါလေးကြည့်လို့ပြောတယ်စကန်ညာစကြာလို့အဲဒီလိုတရားဆိုင်နေတယ်ရောက်တဲ့အခါအဓိကတော့ဒီလိုကစတင်တဲ့နေရာမှာပြိုင်ဆန်တဲ့အခါကျတော့တစ်ပါးနဲ့တစ်ပါးပြိုင်တော့အမှန်တစ်ပါးနဲ့တစ်ပါးလည်းပြိုင်တယ်လူမျိုးလူမျိုးနဲ့လူမျိုးလည်းပြိုင်တယ်တနင်္ဂနွေတနင်္ဂနွေလည်းပြိုင်တယ်ပြိုင်တာကိုအကြောင်းပြုပြီးတော့ပြိုင်ဆိုင်မှု competition ကို motivation ဖြစ်အောင်လုပ်ကြိုးစားခြင်းစိတ်ဖြစ်အောင်လုပ်မိဘလည်းပဲမကြည့်ပါအောင်ဟုတ်ခက်ခက်အိမ်ကကလေးတွေဟိုနင်းတို့နင်းတို့ရွယ်ပဲငါတို့ကဘာဖြစ်နေပြီဘာရနေပြီဘာအောင်နေပြီပဲဆင်းရနေပြီနင်းတို့မကြိုးစားသေးဘူးလားကြိုးစားဆိုပြီးတော့အဲ့ဒါမျိုးတွေနဲ့အမေဖေတွေကိုယ်တိုင်ကပြိုင်ဆိုင်ခြင်းနဲ့စိတ်နဲ့အဲ့လိုလုပ်ကလေးတွေကိုကြိုးစားခြင်းနဲ့ရှိအောင်ကျိုးစားခြင်းနဲ့စိတ်ရှိအောင်စိတ်ထဲတွင်းပြီးအောင်အဲ့တော့အတန်းကြောင်းရောက်လာခါမှလည်းပဲစာမရဖြည့်ပြီးစဉ်အောင်စင်းကနိုင်ပေါ်မှာဘသူကအမှတ်ဖို့များတဲ့တဲ့ဘသူကနည်းလေးရောတယ်နှစ်၃၄၅စသဖြင့်ပြန်ချင်အောင်လို့အတော့ဒီလိုပြန်နေအောင်ဒီလိုတော့တခါမှမဆန်းစစ်ဘူးမပြိုင်ဘူးဆိုရင်လည်းစာမကြက်ချင်တဲ့လူတွေအများကြီးမကြိုးစားချင်တဲ့လူတွေအများကြီးအသက်ကြီးလာတဲ့အခါကျမှနောင်တရရပြီးတော့အချိန်တည်းနှောင်းသွားတယ်လို့ဒါပေမဲ့ပြိုင်ဆန်တဲ့ဟာကဗုဒ္ဓအလိုကြတာကြိုးစားချင်တဲ့စိတ်ဖြစ်အောင်ကြိုးစားချင်တဲ့စိတ်ဖြစ်အောင်မပြိုင်ဆိုင်ပဲနဲ့တခြားနည်းလမ်းရှာလို့မရဘူး။ဒါလေးကယဉ်ကျေးမှုတစ်ခုလုံးပေါ်မှာတက်ရောက်တယ်မိခွန်းကြီး။ဒီမိခွန်းတွေကိုရှင်ပြရတယ်ဒီလိုလိုမေးပြီးတော့အဖြေတွေလက်ရှာကြ။အဲ့တော့ပြိုင်ဆိုင်နေဆိုရင်တော့ကိုပြိုင်တဲ့လူဘာပဲလို့လို့ကိုယ့်ရဲ့စိတ်ထဲမှာမလိုမချုံဖြစ်တယ်သူကကိုလောက်တော်ရင်လည်းပဲစိတ်ထဲမှာမလုံးမချုံဖြစ်တယ်ကိုယ်ထဲตายရင်ပို့ပြီးတော့မလုံးမချုံဖြစ်တယ်သူဟိုကိုလောက်မတော်တဲ့ခါကျတော့ကိုယ့်ရဲ့စိတ်ထဲမှာနည်းနည်းပါးပါးပြိုရှင်တာမျိုးရှိဆိုလိုတာကသူကညံ့ပြီးမှကိုကပြိုနေတယ်အဲ့တော့ကိုပြိုရှင်မှုရဲ့အခြေခံ foundation ကတည်ကြည်မကောင်းပါဘူး
သူဒုက္ခရောက်မှာကိုယ်ပြောတဲ့ဟာမျိုးဖြစ်နေအဲ့တော့တပည့်တော်ဆိုင်လိုက်ရောက်ရင်ဟိုခရိုလေးတွေတာမေကျော်လေးတွေအဲစပြီးတော့ပြောတာခွေလေးတို့ဆွမ်းခံသွားတဲ့အခါမှာအဲ့ဒီအဆုံးတကားတွေဆွမ်းလာတဲ့တကားတွေကဒီဗုဒ္ဓရဲ့အဆုံးမတွေကိုလိလံခွင့်မရသင်္ချာခွင့်မရဘူးမိသားစုအရေးနဲ့ပဲဒီလိုပဲလုံးချတယ်တိတိနဲ့တို့ကတော့လွယ်လေးတိနိုင်ပါရဲ့တို့ကအခွင့်လမ်းမကျော်နေတာဆိုတော့မသိဘူးမသိတဲ့ခါကျတော့ဘဝမှာမှားကြတယ်အဲ့အများကြီးရှိတယ်တောင်းနေခရောင်အမ်ထိုင်ပြီးတော့စကားပြောမယ်ဟာစကားမပြောဖြစ်ဘူးမနာရီနဲ့ဆက်ဆံကြအဲ့လိုဖြစ်လို့အိမ်တော်ကြီးတွေ꿰တာတို့မောင်နှမချင်းချင်းရံဖြစ်တာတို့တရားဆွဲတာတို့အဲ့ဒါမျိုးတွေအများကြီးအဲ့ဒါကြောင့်အဲ့လိုဒုက္ခရောက်နေတဲ့လူတွေစိတ်ဒုက္ခရောက်နေတဲ့လူတွေအတွက်ငါစာချက်တယ်ငါဝိနည်းလေးလာမယ်ဟာတုတ်တန်လေးလာပြီးဒီမှာလေးလာဒီလိုကိုယ့်အောက်ကို motivation ယူတိုင်းကိုယ့်ကိုအားပေးတိုင်းတခြားလူတွေလည်းပြိုင်ဖို့မလိုဘူးကိုယ်ဆွနှခါရဲ့ဒုက္ခလူအများရဲ့ဒုက္ခကခြေချင်းလည်းမပြီးနိုင်မြတ်စွာဘုရားတဆူပြီးတဆူပွင့်ပေးရတယ်အဲ့ဒါလည်းမပြီးနိုင်အနိုင်ငယ်ပဲချွတ်တယ်နိုင်ငယ်ပဲချွတ်ချင်းပဲနဂရီပဲနတန်းချွတ်နိုင်နေဆိုတာအဲ့ဒါရှိတဲ့တတ္တဝါနဲ့စာရင်ချွတ်တာနည်းနည်းပဲအဲ့တော့ဒုက္ခကိုကြည့်ပြီးတော့ဒုက္ခနားလဲပြီးတော့အဲ့ဒါကို motivation လုပ်တယ်ဆိုရင်ဒီလို motivation ဘယ်တော့မကြဘူးဒါဆိုဒုက္ခမကုန်ဘူးဒုက္ခမကုန်ဘူးဆရာဝန်လေးဒီလိုပြောတယ်သူတို့ကအရန်ကို stress များတယ်စိတ်ပြည့်စုံတွေများတယ်ဆိုတော့ဒီလိုဘယ်လိုလုပ်မလဲဆိုတာညီဝချက်မှန်ပြန်ပြီးတော့၄ကျင်းသစ္စာ၄ပါးနဲ့ဝင်သစ္စာ၄ပါးဘာလို့တောင်ဆိုတော့ပြဿနာကိုအခြေခံပြီးတော့တွေးတာဒုက္ခသစ္စာဆိုတိပယ်ဆိုင်ပွားတန်ခေါပဏိတံဒုက္ခအရိယသစ္စာပြိဉ္ဉာပြဿနာကိုနားလည်လို့အောင်နားလည်တဲ့နေရာမှာ impersonalအနာတရှိတော်နဲ့နားလဲဆိုတာငါပြဿနာလဲသူ့ဘော်ရောက်နိုင်တယ်သူ့ပြဿနာလဲငါ့ကိုချိခိုင်းနိုင်တယ်ဒါကြောင့်တူတည်းနေနိုင်ပြီးတော့ဟိုပြဿနာလုံးဝသူများပြဿနာကိုယ်စီမရအောင်ကိုယ်ပြဿနာသူများမထီအောင်ဆိုတော့ဒါမျိုးမဖြစ်နိုင်ဘူးမဖြစ်နိုင်အခုဥပမာရခိုင်ပြည်ဘုရားတောင်မောင်းတော်မှာဖြစ်တဲ့ပြဿနာဆိုတာတဏှာလုံးကိုတန်သေးဖို့အတွက်ဟောတယ်အနောက်တိုင်းရန်တို့စီးပွားနဲ့ပတ်သက်ပြီးတော့ဟောပိတ်ဆို့တာလေအဲ့ဒါမျိုးတွေလှုပ်ကြအဲ့တော့အကုန်လုံးချိခိုက်တယ်အကုန်လုံးချိခိုက်အဲ့ဆံအများကြီးရှေ့လူတွေချိခိုက်တယ်နည်းနည်းရှေ့နည်းနည်းချိခိုက်တယ်အများရှိအများကြီးခိုက်တယ်အဲ့ဒါမျိုးတွေအဲ့တော့ဘသူမှားတယ်မှန်တယ်ဆိုတာထက်သူတို့ဆိုလိုတာကပြဿနာကသူတိုင်းကိုထိခိုက်တယ်အဒီပြဿနာကိုဖြည့်ချင်းပေးမယ်မြန်မာနိုင်ငံနိုင်ငံသူနိုင်ငံသားတွေအားလုံးအတွက်ဗုဒ္ဓသာနာရှေ့ဆက်ပြီးတော့လည်းဒီဒီတန်းချီရဲ့အတွက်ဒီပြဿနာတွေကိုမြန်မာဖြည့်ကြည့်လည်းအဖြေရှင်းပေးမယ်တို့ဒီလိုအများအမ်းတွေးရင်တခြားလူတွေနဲ့ပြန်ရင်စိတ်ထက်ဒီပြဿနာကြည်လည်ဖို့အတွက်အရေးကြီးဒါကြောင့်ရှင်များတို့ဒီလေးခံမှလာပြီးတော့စာတင်ကြတယ်ဆိုမိုတီဗေးရှင်းမှန်ပါစေမိုတီဗေးရှင်းမှန်ပွဲရရုံတစ်ခုလေးနဲ့သူများဟိုဘွဲ့အကိုဒီဘွဲ့နောက်မှာ MA လေးတက်လို့ PhD လေးတက်လို့ဆိုရှင်ပြတို့ထား you miss the point ယူရချက်က
တထောင်နဲ့နင်းရင်းပြီးတော့ရှင်ပြတော့တရားတာမှန်တယ်တရားတာမှန်တယ်ဒီအချိန်တွေရင်းနှီးမြုပ်နှံတယ်ကိုယ်တကာဓမ္မတွေလည်းပဲဝိုင်းပြီးတော့ထောက်ပံ့ဝိုင်းပြီးတော့ရင်းနှီးမြုပ်နှံတယ်ဒီမှာလည်းပဲအခွင့်ကောင်းဆိုင်ရက်တွေအများကြီးရှိတယ်အဲဇာတ်တဲ့ဆရာတော်တွေအများကြီးရှိတယ်ဆရာဆရာကြီးတွေရှိတယ်ဇောက်တွေလည်းအများကြီးရှိတယ်အဲ့ဒီဟာတွေကိုကိုကဟိုရွေးချက်မှန်မှန် motivation မှန်မှန်နဲ့မဖတ်ဘူးဝဲရယုံတော့ပဲလှုပ်တယ်ဆိုရင်တထောင်ရင်းပြီးတော့တရားအထက်မှန်နဲ့ရှင်များတို့900ရှုပ်ရင်တချို့ကတော့တရားတန်ရင်းပြီးတော့တထောင်နဲ့ရတယ်ဒါတွေအားလုံးကရွေချက်မှန်လို့ပဲသမာဓိတိရွေချက်မှန်အဲတော့အများအတွက်ညံ့ညံ့တွေးကြပါလို့ဒီလိုပါနံပါတ်၄ချက်တိုက်တွန်းခြင်းလေအများအတွက်ညံ့ညံ့တွေးဒီနေ့ငါအများတွေဘာလုပ်မှာဆိုဥမာစာချက်မယ်ဆိုရင်နောက်ခါလူတွေအတွက်ဒီတိညာနေအသုံးပြုနိုင်အောင်နာစာကြည့်လိုက်မယ်စာဖတ်လိုက်မယ်စာချက်လိုက်ဦးအင်္ဂလိပ်စာလေးလုတ်လိုက်ဦးမယ်ကျောင်းသားတက်လိုက်မယ်အဲ့ဒီလို you need to look beyond yourself ကိုယ်ကြောကိုယ်လိုအပ်ချက်ကိုကြောပြီးတော့အများလိုအပ်ချက်အတွက်ကိုထက်ထွက်ပြီးစဉ်းစားရဆိုရင်စဉ်းစားရဆိုရင်ရှင်များတို့ဥဆောင်ဖို့အတွက်အချိန်ရောက်လာတဲ့အချိန်မှာရှင်များတို့ခေါင်းဥဆောင်တယ်အဲ့လိုမဟုတ်ပါနဲ့ရှင်များတို့က a piece of paper ဆိုတဲ့ခါစက်ကူလေးတရက်ပဲယူသွားမယ်ဟိုအောင်လက်မှတ်လေးအဲ့ဒါလေးပဲယူသွားမယ်အဲ့အောင်လက်မှတ်တခါတော့တစ်စိတ်ချောက်တယ်တကယ်တော့အလုပ်လုပ်တဲ့ခါကျတော့တစ်စိတ်ချောက်ဒီကြမ်းထိုင်ရဆရာတော်တွေအဲ့လိုပဲအင်ဂျီကသွားပြီးတော့ဟိုပိုက်ဆံတွေသုံးနေပွဲတွေအများကြီးသွားတယ်မခါရှေ့မှာဒေါက်တာတွေထဲဒါအမေပန်းအဲ့ဒါမျိုးရှင်တကယ်တမ်းလှုပ်လို့တော့ခါကျတော့ရှင်မြတ်အဲ့ဒီပွဲဘာပွဲရလဲဆိုတော့သူက no that's not relevant ဘာပွဲရလဲဆိုတော့အဲ့ဒါကရေးမကြည့်ဘာရေးကြည့်တာဆိုတော့ကိုကတကယ်လက်တွေ့လုပ်နေတာအဲ့ဒါရေးကြည့်အဲ့ဒါကြီးလုပ်ငန်းခွင်ဝင်ဖို့အတွက်အများအတွက်အဲ့တော့အလုကများလို့ကရှားဆိုတာရှင်ပြရွတ်တို့သာနာပြုဖို့အလုကအများကြီးရှိတကမြန်မာပြန်ပြန်တစ်ခါသာပြန်လာတာနှစ်တရာမရှိဘူးဒါမဲ့လူတွေတရားကိုဖတ်တာနားမလည်အင်္ဂလိပ်လိုဓမ္မပဒကြတော့ဒီမူနားမလည်ဘူးဆိုရင်ကျွင်းချက်ကိုတခြားလူတယောက်ကပြန်ပြင်ပြီးတော့နောက်မူအသစ်တခုထုတ်တယ်။တပီတော်တို့နေတရထုတ်တဲ့စံနှုန်းမျိုးနဲ့ထုတ်တာ။အဲ့ဒါတော့များမလို့ဒီမြန်မာနိုင်ငံဓမ္မပဒနေတရဘယ်နှခုရှိမှန်းတော့မသိဘူး။အင်္ဂလိပ်လိုရေးထားတယ်။ဟိုအင်္ဂလိပ်လိုဘာသာမှန်းတယ်ဟန်တယ်။ဓမ္မပဒဘာကြီးတော့40လောက်ရှိတယ်။တပီတော့အကုန်လုံးတော့မရှိပါဘူး။တပိတော့20ကျော်ရှိဖြေးစီစာရန်လည်းပါတယ်ဖြေးစာရန်နှစ်ခုပါဖြေးစီစာရန်မဟုတ်ပဲနဲ့တို့ရေးထားတာလည်းရှိဒါတပိတော့ဓမ္မပဒကိုဟို project တစ်ခုအနေနဲ့လုပ်တာဆိုမိုင်းဖုံးဆရာတော့ဘုရားကဓမ္မပဒလူချင်းနေဆိုတော့အဲလူချင်းတဲ့ဟာကိုတပိတော့ idea ထုတ်တာကဓမ္မပဒကိုဘာသာပေါင်းဆိုဘသူပဲပါလဲဘာသာပဲအဲ့ဟာကိုပုံနှိပ်ပြီးတော့ဖြန့်ဝေမယ်တကယ်ဘာလုံးနှံ့သွားတယ်ဆိုရင်ဘာသာတိုင်းနှံ့သွားတယ်ဆိုရင်ဓမ္မဝရနဲ့စကားပြောလို့ရဓမ္မဝရဒီမှာပါတယ် idea နဲ့စကားပြောလို့ရမနောပုပ္ပင်္ဂမတာမနောတိဋ္ဌာမနောမယဒါရှေ့ဆုံးတစ်ခါပဲဒါကံတရားအကြောင်းပြောတာ
အတချို့ဝက်တယ်ဓမ္မပရထမတချို့ချက်ချက်ပြာဒါမက်ဒီရှင်းအကြောင်းပြောတာဓမ္မသူရာဆရာတော်ဒေါက်တာရှင်စေကိမဗမာဘာသာရှင်စေကိမသူရဲ့ဓမ္မသူရဲ့ဖြည့်ရှိသီးစီးပြန်ဒါဓမ္မပရအကြောင်းကြီးတာဒီပဲကျမ်းစာထဲမှာမဟာနကျမ်းစာထဲမှာမရှိသေးတဲ့ဓမ္မပရသူရကျမ်းစာကျမ်းစာအများကြီးဓမ္မပရဆိုတာမရှိဘူးမရှိတဲ့ခါကျတော့ဒီပဲဆရာတော်တပါးကပြီးခဲ့တဲ့နှစ်ပေါင်း60-90လောက်တော့သတိလင်္ကာနဲ့မှာပါဠိလာလေးလာပြီးအဲ့ဟာကိုပါပါပြန်ထားရှိတယ်အဲ့ဒီလိုတော့တွေးခါအဲ့ဒါကိုဟိုတန်လိုင်းလာမဆရာတော်ရဲ့တိတ်တူနဲ့ပေါင်းပြီးတော့ထုတ်ပြီးခါဓမ္မဌာနထုတ်ဝေလောဟောပုံနှိပ်ဓမ္မဌာနဖြစ်ပုံနှိပ်ပြီးတော့ဒီဘက်လူမျိုးတွေကိုဝေအောင်အဲ့ထဲမှာ chapter တစ်ခုတစ်ခုကိုအနိတာလေးခြုံငုံမိအောင်ပကြီးတစ်ခုလေးဆွဲခဲ့ chapter တစ်ခုပကြီးတစ်ခုဆိုတော့ပကြီး26ခုဒီချိန်ထဲမှာပဲတရုတ်ဘာသာနဲ့လဲတရုတ်ဖြစ်မှာကော်ပီပေါင်း1000အစင်ကဘူကဘေကူနီတပါပါလာပြန်တယ်သူရဲ့အင်္ဂလိပ်ဘူကတော့ဗုဒ္ဓရကိတဘင်္ဂလောကမဟာဗောဓိဆရာတော်ကြီးရေးတယ်အဲ့တော့အများအတွက်အဲ့လိုတွေးပြီးတော့လုပ်တယ်ဆိုတော့အခုချင်းပါသာနဲ့ဒီပြီးတော့ပုံနေပြီချင်းဆရာတွေအပါတရားလောက်ရှိတယ်ချင်းတန်ဃာအဲ့ဒါဥဏ္ဏမဟာဆိုရက်ဟိုတန်ဃာတပါဒီလိုစီရောက်လာပြီးတော့ဟောရှင်ပြတွေ့ရတဲ့ဝန္တာမိတာပါလူတုံးဆိုတော့အတရားတော်ဟောတဲ့ခါမှာချင်းတော်ဟောတဲ့ခါမှာ projector လေးလို့အားတပြီးတော့တူမယ်နောက်ဓမ္မပရရှိလားဓမ္မပရရှိရဆိုဒီလိုဓမ္မပရတွေရိုက်နေတယ်အားတပြီးတော့ပါတယ်ပြန်ထားတယ်လက်ဟိုမနေပတ်ဆံမရှိလို့မရတော့အားတပြီးတော့ရိုက်တယ်အဲ့ဒါကိုရိုက်ထားတယ်မွန်လို့ဒီလိုရိုက်ထားတယ်အင်္ဂလန်ကဘုံမညာကဖာသာပြန်လက်ဟာမူအစ်စ်အဲ့ဒါတပြီးတော့ရိုက်ထားအဲ့ဒါလည်းပဲပုံပေါင်း9000တော့ဟိုတင် chapter တခုတခုကိုအဲ illustration တခုထိုက်အခုဖာသာပေါင်း17ဖာသာပြီးပါတယ်ဒါနမူနာပြောပြတယ်ဘာသာပြန်မဲ့ဟဲ့အများကြီးအများကြီးလေလူတွေနားလဲအောင်ဒီအလုပ်တွေကအရှင်များတို့တပြည့်တော်တော်လုပ်တက်ခရဲ့2000မှာတမန်ချန်းစာဘာသာပေါင်း2000ပြည့်အောင်တန်ရေးထန်ချပြီးတော့စင်မကင်းချပြီးတော့လုပ်တယ်တက်ကြီး2000ပြီးကြတဲ့ session နဲ့ကဒါမှချမ်းသာဘာသာပြန်2000ပြီးပါတယ်အများကြီးလှုပ်ကြတယ်အများကြီးပြည်တွင်းပြည်ပအများကြီးလှုပ်ကြတယ်တပည့်တော်တို့ဆာဗီးယားနိုင်ငံမှာကြောင်းတိုက်ခတ်တည်ထောင်တာဘာငါမရှိဘူးပထမတပည့်တော်ကပထမဆုံးကြောင်းဗုဒ္ဓဘာသာကိုနိုင်ငံတော်ကအတိမမပြုတ်သေးဘူးမပြုတ်သေးတဲ့နိုင်ငံမှာလူတို့သွားပြီးတော့လှုပ်တာခက်ခဲနေအများကြီးခက်ခဲနေအဲ့ဒီဒီဘီရိုကအဲ့မှာဟိုဗုဒ္ဓဘာသာနည်းခါကျတော့ဆက်ဆက်အရာတခြားနေပြီးတော့နဝကမရှားဖွေပြီးသွားလှုပ်ခိုင်းပြန်ပါလောက်ခံတယ်အဲ့တော့အဲ့ဒီဟာကိုဟိုလောက်ခံတဲ့နေရာမှာအခက်ခဲတွေရှိရင်အများအတွက်ဆိုပြီးတော့တွေးတဲ့ပုဂ္ဂိုလ်ကအဲ့ဒီခက်ခဲတွေကိုအများကြီးသိခံတယ်တခြားအကြောင်းတွေကိုပြိုင်တိုင်းနေနေငါတို့လည်းပဲနိုင်ငံသားမှာတိုက်ခွဲရှိတယ်ဆိုတဲ့ပုံစံမျိုးတော့လုပ်တယ်ဆိုရင်တခြားအကြောင်းတွေအောင်မြင်တွေဒီလိုအိတ်မပြောလို့ပဲဖြစ်
เอ๊ะมันเปียวเลยกว่ามุนิดามันขึ้นไหนนะโหอะรออลุขะมะอลุขะชาคือปานาภิกขุอลุติอะคุติภิโรชอกปริยัตติสมาทานเปียนในลุเน Now ปฐมเปียนธรรมสิริอาจารย์ชมล่ะအဲ့ဒါလည်းပဲလုပ်ကြအများကြီးအရင်တော့လို့စတတ်အောင်မာဝိဟာရဆရာတော်တပည့်တော်ဒီပြီးခဲ့တဲ့ဆယ်လောက်ခန့်ပြောတယ်သူမွေးနေနိုင်တယ်တခိုင်ပြင်းနေမှာတဲ့တပည့်တော်တာမေကျော်ဆောင်မှာသာလုပ်တယ်ဟိုတက်တော်ကြီးကြီးတွေကတော့ပို့ချနိုင်တယ်အငယ်လေးတွေကတော့ပို့ချနိုင်တဲ့ဇာဘွေးနေနေသွားပြီကိုရန်ကိုကဆိုင်ဘွဲ့ဒီအောင်လုတ်တဲ့နေရာမှာစက်ချနနာမလုတ်ခဲ့တဲ့ခါကျတော့မရှိရခိုင်ပြည်နယ်တနေ့လုံးမှာတာမေကျော်ဘလောက်ဆိုလဲတရားကျော်နေရာတော့ပဲဟောရှိတယ်ဘာလဲဒါမဲ့စပြီးတော့လုတ်နေပြီခိုးမလုတ်ရင်နောင်ကြရင်တော့တကယ်ပိုဆိုးမယ်ဆိုပြီးတော့အဲ့တော့ဒီပညာရေးစနစ်လည်းလုပ်တယ်ခုဟိုမန္တလေးမှာမနိတိုင်းသာဟနာကဥထဆရာတော်အကမ္မပန္တိတပြဏဝိစိတ်တာဖြစ်ဝန္တပြီးရနေနေကတပြီးတော့ဒီထေရဝါဒအခြေပြုထေရဝါဒကပါဠိပန္နစာပွဲဟို syllabus တွေလာပြီးအပေးခံကြတော့တပြီးတော့ပါဠိပန္နပြန်ပြဿနာဖြေရှင်းပေးချင်တယ်ပြဿနာဖြေရှင်းပေးခါမှာသာသင်သားတွေကိုမြတ်ပို့ပြီးသွားလာ။ကစားမွေးအစ်တစ်အမြိုင်ပေါ်လာ။ကစားမွေးဖြေရတာလည်းဖြေရ။အဲ့ဒါအဲ့နောက်ဆုံးတော့ဟိုလူပုဂ္ဂိုလ်လူ professor တွေမေးကြတော့တပည့်တော်အဲ့ဒါပြောကြတာ။ရှင်မြတ်တို့ဘာလို့ပြောလော့ရတာတော့ဘာလို့လော့ရတာပြောတာကဓမ္မစရာတန်းရဲ့ syllabus ရဲ့အကောင်အထည်တူပဲ။အဲ့ဒါကိုခန်းနာဖြေရတယ်။ဓမ္မစရာဖွဲ့ရင်များရ။ဟာတပည့်တော်ကမနိတက္ကသိုလ်နဲ့ပေးလိုက်တဲ့ physics BSc ရောင်တက္ကသိုလ်အတိမတ်ပြည့်ရောင်တက္ကသိုလ်မှာနောက်တစ်ခါ physics ထပ်တက်ဖို့မလို့ဆရာလာလို့လည်းရတယ်ရောင်တက္ကသိုလ်မှာဥပဒေနဲ့ဒီ BI တို့နဲ့ဒီ BA law တို့ LLB တို့ရနိုင်ပုဂ္ဂိုလ်တွေတောင်းရတဲ့ကောင်တက်ဖို့မလို့ထပ်တက်ဖို့မလို့မနိတက္ကသိုလ်ထပ်တက်ဖို့မလို့အဲ့ဒီခုတွေနဲ့အကောင်တော့တိမတ်ပြည့်ရရှင်များအဲ့လိုမလုပ်နိုင်ဘူးလားအာဒါတော့မဖြစ်နိုင်ဘူးဆရာတို့မိတယ်မဖြစ်ဘူးဖြစ်တယ်ဒီနေ့ကပြိဝေနာတစ်ခုပဲရှိပြိဝေနာ system အရင်ကြီးနဲ့မခက်ဘူးဒါပေမဲ့ဒီနေ့မနေ့ရက်နဲ့ဒီနေ့လို့တပည့်တော်တို့ conference လုပ်တဲ့ဟာမျိုးဆိုပါဠိတို့ထားရပြောအခုကြကြည့်ချင်းဒီနေ့ကြတော့ပါဠိစာနဲ့တင်ဥစဉ်တွေပိုတော့မအတန်နေပြီပိုတော့မအတန်နေပြီဒီနေ့ဟောတရပညာယုစုနီးနဲ့တခြင်းဆိုရတယ်အဲ့ဒါဘာခွာတော့ဟိုစာနဲ့တင်တဲ့ဥစဉ်လေးဆိုငယ်ငယ်ပဲရှိသေးတယ်သူပြောသွားတာဟိုအချင်းချုံလောက်ပဲသူကဟိုနဲ့ PowerPoint လောက်ထားပြီးတော့အဲ့ဟာကိုဟိုအလုတ်ရှင်းကြပါရှင်းကြပါဟိုပါဠိလိုပြောနေပါဠိလိုပြောနေဒီဟာတွေဒီပါဠိလိုပြောတဲ့ဟာတွေပြန်ပြီးတော့စိတ်ဝင်စားအောင်ဆိုလို့2009ခုနှစ်တုန်းကတီတီဘူးဆရာတော်ကြီးရဲ့ blessing နဲ့ဟောဟောကြည့်လို့ရှင်ဘုမောဆရာတို့ရဲ့အဲ blessing နဲ့ပါတယ်မဆွေတတ်တဲ့နာခချုပ်ဟောင်းဆရာတို့ရဲ့ဥရဇာဓမ္မရဲ့ blessing နဲ့ပါတယ်အဲ့ဆရာတို့ရဲ့ blessing နဲ့တီဂူမှာတပြည့်တော်ဘုရားမဆုံးပါဠိစကားပြော conference ဆက်တော့လုပ်အခုသတိလင်ကဘုသူတို့ဒီဒီအောက်တိုဘာလတော့ဖဲဒီနေ့မှလောက်သွားတဲ့ဘောင်နာကြောင့်ဒီနေ့တပြည့်စာပြောကြ
มาเท่าสักเท่าประมาณวิโรนั่นเท่าสังหารมาดูนะสี่เท่าที่นับบุรังมาดูวิโรคินุสปีปานิลุยี่วิโรนาจูเราตัวเราเนตันเนตันลุงนะท้ายมาเลยคู่ดอกถ้าอาจารย์วิโรจันลุงนี่จ้ะปานิสังหารที่วิโรเรียนใหญ่ลูกใหญ่ลูกเทวีโรจีปีเกอปักกะมวยเนมาสาวดูดเต็มองคุณเนี่ยงานสันดูดตั้งหาดูสาวดูสาวไม่ชีเร่ตั้งหาดูชอบดูดูแคมบ้าสาวสันสัจฉาสันอาจจะสาวดิคิงเทวีโรสันน้ำว่าเราติมยาสาวงานดูดดูใจเนี่ยใจมันนี่เก่งน่าเรื่อยใจมันทุกสาวเอร่าเลยในเดียร์งาชีบิดอดูสายนั้นเอาหน้าเลยบล็อกชิสุขินะชิสุขินสัตย์นั่นแปลกแปลกคู่ลูสาวเดียมาพิจิตรเนี่ยมาพิจิตรเอาสบิดอตั้งในตลาดแล้วลามไปตลาดสาวคู่ลูมันเนกะมันเนกะเราเตยมันเนกะคุณสันนิษฐานได้ด้วยที่นี่จ้าเตยคุณยังอาศัยแต่เคยลาไปแล้วทุกขันเนี่ยฮะโอ้อันยาสุดฮะจะช่วยมาลาเลยที่พี่ว่าปานิเกย์เวมพี่มามรุที่สาวเล่นอยู่ว่าจะช่วยชาวพาวิดูเชียวมรุจะพาไปพาไปพี่เมย์จะไปนะอะไรไม่รู้อะไรจีบีโอเนี่ยมาสวยที่สาวใส่ในชีมาชีเมย์ที่สาวได้รู้เรื่องอะไรไปตัวเอกการเรียกที่มาอะไรคุยวิโดท่านนั่งหลับเลยมาลุกถ้าการเรียนเลยเพียวเลยเต็งคุณยังอาเซ่เลยชี้เนาะย้ายไปตอนนั้นดูดีกาซีดันแต่ชั่วเองกาเป็นซีดองมาดีแต่ซีดีซีอยู่เลยแต่คุณยังอาเซ่เอาอารมณ์มาชิวอะไรทว่าชี้ถ้าก็ตั้งอะไรย้ายไปแต่แกรู้อันลุกคนดูได้ตาดีมีองทำอยู่ดีแล้วเดบิโรยมวยเนี่ยมาคุดโดนลูกชิ้นเนี่ยส่วนเดบิโรพูดเลยคุณนี่เนี่ยสาวเป็นได้มาทำไปหรอกคุณนี่เรียกภาษาอุดรสาวเลี้ยงเวรดูบ้างถ้าเดบิโรยมวยเนี่ยน่าจะชอบที่มันเนี่ยขาดหรอกพาลงส่วนคุยไอ้น้ำมันชีเดียสายได้นะสังชาพูดเลยก็ดูมาเต็มที่อัตวาจิตก็ได้เช่นญาติสาภิปาลูรงปาอาภิสาชาตาเสลตวันตูนวกรรมายตวันตูสาวิตวันเบิกะนั้นเนกะวาสุเดนิมิตราคารุณีมาที่ตัวชิมัยมะซุยเตียทองโหมิตรามัตตปะอาชามะชีวิตเตียทองโรบิโรเซาโรงับลังเตียชีเดสาวเพื่อนเป็นบาชิโอสเซตบาชิเซาโรปองอาทิวิโรตบ้าวตบ้าวงาบังดูงาบังเตียมหอกเซาโรไม่ชีเดทิวิโรยินเนลงวะวันยินเนมาเข้าตัวเดียร์แอร์พันตัวเดียร์ทุกสาวเพื่อนอยู่ที่ลูดูกันดูละเข้ามาไม่ชีอะไรทิวิโรโอสายนั่นไม่ชิวสุดมุสาพุ่นไม่ชิวสุดสายนั่นก็ในจิตใจด้วยจับบังรีบบอกสุรุระกันเล่าเสียดีใจสีเดียวที่ว่าเจ้าสิในชาติที่ว่าจะยกที่ดีปูเลยสุดจะช่วยจะพัฒนาเรื่องนี้มาขมัธนาสียานในจิตวิญญาณในจิตวิญญาณเซมเนียไอเซมเนียมาขมัธนาสียากะเองเลยลุ่มจูดัดรอพาดาจันเน่เอร่าเจ้าอย่างตะคุณคู่เราไปสุนุยอะไรเด้อสุนุยนั่นไปลีนั่นน่ะสุนุลุ่มยาวเอร่าตัวอย่างครัสเรดิพิบิรพยัมบาสุรุรากาติบิรุรุมาคัมมัทนาสุริยะจีสมิชิวติบิรสุริยะยิ่งด่าการอ่อตานายุ่งจีธานายะเซียนินันสิบิรุตะท้าวสีอัติเดลเลปอนแต่แม้จะช่วยอ่ะ
สาบดีเตรียมใจเสียรถบ้านนับบาไม่ใช่แต่ช่วยโยกีเลี้ยงเราใช่เด็กเตรียมใจเสียรถว่าสาบคนนับบาใช่ไอ้เราเสียรถยังจีนนั่นไอ้เราตัวมันมันลงเราเตรียมเสียดมันลงเราโยกีดีเย่พรุ่งเรสกูชีดมันลงเราไอ้เราเลี้ยงยายลุยยายลุยลูกเสียชีเดียหายไปอันย้ายชีดาวดีวิโรว่าแต่ดีไม่พิมพ์มีบุษย์อันลูกย้ายไปไหมก็มาอันลูกไม่ชีเดียปงสามีอันลูกยังชาเดปงสามีเสด็จมาขันสาชิมยาลูกย้ายมาดีลิงกามาเอเมียบิโรพีเอชียาบิโรบาลูกลูกยังเข้ามารุนโอตุยนี่เป็นชิมยาลูกว่าลูกชาเดที่มาป่าอารมณ์ก็อันย้ายสิทำให้อารมณ์ช้าเนี่ยติดทางการแต่อันย้ายด้วยด้วยที่เจนเลยเล่าเองที่เล่าดีย้ายสิเดี๋ยวสิฉันไม่รู้กี่อย่างไม่รู้กี่อย่างที่ทำมาต้องการทำทับจุดเด็ดนับบาทเท่าเด็ดย้ายสิมาอะไรอย่างนี้วันนั้นเขาเดินทางมาเจอเสียรถเลยเราแค่คนทานแล้วไม่ชิวทานไม่ทานไม่ชิวจะรู้หรือว่าไม่ยาวพูดอะไรไม่ติดชูแน่แน่ตะขายเลยไม่ติดไม่ทานลูกเสียลูกงั้นที่พูดจะอู้เดียวแทนลูกไม่ยาเลยมันไหนเนี่ยอะไรว่าชิมยาหรือพี่รู้วายมุ่งพี่รู้ลูกสาวไม่หาแต่แม้เช่นเท่านั้นตัวเราพยายามพูดว่าเรื่องตัวเราสิ่งนั้นเราทุนนี้เราตัววิบิสัยพบไปข่าววิโรไอ้ดำมันสุนันท์นะเช่นเราจะไปพูดว่าแค่เช่นที่ไหนครับแต่พยายามที่ไหนครับตรงทวิโรจินเนี่ยแค่เช่นที่ไหนพยายามไปแต่ปัจจัยพยายามจริงเลยละค่ะเช่นยาดูเลยเป็นเตียงทองหอบเตียงทองหอบเตียงหอบคือเตียงนี้นั่นหนาบุหรี่เลยทวีรวัลเฉยไม่ย่าเองก้าวมาก้าวมาขาดเตียงหนาบุหรี่ยามันนั่งไงมันนั่งไม่จีเรศอะไรดีก็รู้ที่อะไรคืออะไรรู้หนาบุหรี่ก้าวมาหนาบุหรี่ขายเลยไปว่าส่งที่นาเลยขายเฉพาะส่งที่มันนาเลยฮอร์เรนนี่ฮอร์เรสตาร์ดิมิวส์ส่งไปทีกูเชื่อเราอีกตัวพามาเข้าเชื่อเราตัวนามเอจีเดสุระเชื่อเราพามาเข้าตัวเชื่อเราว่ามันเนี่ยฮอร์เรนตียาวจะขับจันนาตัวดูจันนาจันนาไปรู้ภาริลูรุสทีนี้โน้ตยังยีเด็กขามาตัวสุเจนชอบยังยีเด็กยีเด็กขามาในใจในใจจริงละทีนี้กูเสียรู้ยังข้าข้าสกัดพี่เองพออีนี่นี่เข้าหน้าทีวีโรเพศาชีลูกคุมาเป็นคนเซ็ตเตอร์เลยคุมาเป็นสาเจ็บปีเลยทีนี้หัวไม่เตียไอเราโนดเรียจันทุกไปเรียจันทุกไปเดียวเราเห็นต้องเจียงหัวปีทุกอย่างจะมาบาลีทัดเทได้จะมาบาลีทัดเทไอเราทีวีโรที่มันนี่ได้ใช่ทีกูเสียรู้อีกเฮียช่วยเจนเสียรู้อีกเป็นละจะคำว่าเสียรู้อีกมาลูกมาสกายวิจัยเสียรู้เนี่ยฉันนายเรามันเจ๋งอยู่มันนายลีน่าจะรอท้าวรุ่นลุ่นอันนี้นี่การข้ามมันนี่วิจัยจะคำว่าเสียรู้อ่ะจิมาไม่ใช่ด้วยทีกูเสียรู้ก็เล่านามจีดังแน่เลยทีกูเสียรู้ก็อันนี้อาจจะเป็นตัวตุ้ยละบางครั้งบางครั้งเจอเสียรู้เลยลูเรจิอ่ะที่เขาสิ่งนั้นเนี่ยของพลุล้มมาแล้วคือสาเหตุย้ายผ่านย้ายเลยดีอันลุ่ม
ဲ့တော့ဒီနေ့တပည့်တော်အဓိကရှားချင်တာတော့အမြတ်ဒီအလောက်ခမြားအလောက်ခရှားဆိုတာကကိုကကို့အတွက်ပဲအတွေးမြဲပွဲရဖို့အတွက်ပဲအဲအတွေးတယ်အခုတငယ်ချင်းကဘာလေးရပြီးမလို့ကိုလည်းဘာလေးရအောင်ကို့အတွက်ပဲတွေးတဲ့ခါကျတော့အရှင်မြားကအလောက်ရှားတဲ့ပုဂ္ဂိုလ်တွေမှာအများနဲ့ပါနေတယ်အဲ့လိုမဟုတ်ပဲနဲ့သူများအကြောင်းပဲတွေးတိဋ္ဌာမင်းသားကကိုချင်းနာချင်းသိချင်းအဲ့ချင်းချင်းလေးပါးထဲမှာအဲ့သုံးပါးတွဲခါကြတော့လူအများစုဆိုရင်စိတ်ရကြတယ်သူစိတ်တက်မကြပဲနဲ့စိတ်တက်ပဲပိုတက်လာဘာဖြစ်လို့ဆိုတော့ကွာရာအများတွေတွေးလို့အများတွေတွေးတော့အများတွေတွေးတဲ့အကျင့်လှုပ်ထားတယ်ဆိုရင်အလုတ်ခါလည်းများမယ်အလုတ်ကလည်းမရှားတော့လှုပ်ကြတဲ့အများကြီးကိုတက်တက်လို့မကုန်ဘူး။ဒါကြောင့်အရှင်ပြန်မြန်ဒေးလင်္ကာမှာပြောက်လာတဲ့ချိန်မှာဒေးလင်္ကာကပေးနေတယ်။ပေးနေတဲ့ပညာတွေအကုန်ပြီးသွားပါဘူး။ဟန်ဆရာသမားတွေကိုလည်းလေးလေးဆန်းဆန်းဆက်ဆံအားကလာဖိုးကြီးကလာဖိုးကြီးဆိုပြီးတော့ဟိုဟိုအထင်သေးတဲ့ပုံစံမျိုးနဲ့မပြောပါနဲ့အဲ့ဒါမျိုးတွေကထိတဲ့ဟိုလူမျိုးလဲဆန်ဒီနေ့ပြောမယ်ဆိုရင်အကောသ10ပါးထဲမှာလွတ်ရလာတော့တပည့်တော်တွေ့အဲ့တော့သူ့ဘွယ်ရှိနေမသူ့ဘွယ်ပဲခေါ်လာတော်တာဘသူဘာမောက်ခဘသူပဲเจ้าอ่ะพ่อเองပဲเจ้าอ่ะเสียတော့အဲ့ဒီဘရုံးမှာမရှိတဲ့ဟာလေကိုကပြန်ပြီးတော့ပေးနေတဲ့ပုဂ္ဂိုလ်ဖြစ်ပါစေပြန်ပြီးတော့ပေးနေတဲ့ပုဂ္ဂိုလ်ရှင်ချင်းဆရာတော်ကြီးမှဝါလာဆိုတာပိုင်ပေးခဲ့တော့သာနာသာဟောသာနာဝိသုဒ္ဓိကထာไอ้จันจ้างสายยีပြီးတော့ပေးတာခဲ့ตะละลาပြီးတော့วาสุตะละหมดเลยตုံးนานลาပြီးတော့วาสุได้ပေးတာဒီနိုင်ငံရဲ့ဟိုตาไหนฉีนี่ก็คงต้องตัดပြီးတော့ဘယ်လိုပြင့်ပြင့်จ้องแลติ่นเนี่ยถ้าဒီมายีกว่าปาธนาวิทุฏฐิတပည့်တို့ညဝါဒီအရာခောက်တို့ပါတို့ဒီဟိုဆရာတို့တွေဖတ်တာပြန်နာပြန်တော်မူသွားတဲ့ဆရာတော်နာဝရဏအရိယဓမ္မဖတ်တာပြန်နာအဲ့ဒါဟောဘက်ကဆရာတော်ကြီးတွေကူရယ်ကူညီကူညီရယ်နာပြန်တော်မူသွားတဲ့ခေါ်ဆရာတော်ကူညီတယ်အဲ့ဒီလိုသတိနေငါနိုင်ငံပြန်ပြီးတော့ပေးနေတဲ့နေထိုင်ရှင်စိတ်ကောင်းပါဒီနေ့မနေ့ရက်ဒီနေ့တပည့်တို့ဒီမှာသေးရောင်ရတက္ကသိုလ်များအသိရဲ့စီဝေလို့တာတပည့်တော်ကစမ်းစာနှစ်ခုဒီတက္ကသိုလ်တွေလာပြီးတော့လက်ဆောင်ပေးတခုကတော့ရေစီယုဆရာတော်ကြီးရဲ့ရေစီယုဆရာတော်ဥပရသံဗုဒ္ဓရဲ့ဓမ္မဝရမဟာကြီးနှစ်ပေါင်းဖျားနဲ့6နှစ်လောက်ရှိနောက်တော့ခါတော့အင်းစိန်ဆရာတော်ကြီးအခုအင်းစိန်ရမဆရာတော်ကြီးရေးတဲ့မဟာပရိဒတ်အပိနဝတိဒီနိုင်ငံမှာမရှိတဲ့ခါကျတော့ဩတပီးတော့ဒီချိန်မှာဘာမှမပေးနိုင်လည်းပဲဒီတစ်ခေါက်လာတာမျက်နှာလာပြအားလာပေးတယ်နောက်တစ်ခုမြန်မာပြည်ကစန်းစာတွေလက်ဆောင်လာပြီဆိုတော့တက်ကူစုံအောင်ဒီပြီးတော့ပြေးခဲ့အဲ့တော့ခေါ်ကဒီမှာနေတယ်ဒီနိုင်ငံအတွက်မလုပ်ပေးနိုင်တော့ဒီလိုလိုဒီမှာနေတဲ့ချိန်တန်ခမန္တကအုံထမြင့်ချံဆရာတို့နဲ့အကျိုးတော်ဆောင်မကွေးဆရာတို့ကြီးကြွလာအပန်ယုံနဲ့ပေါင်းပြီးတော့တန်ယုံဒီပြီးတော့တန်ယုံဟိုအကြံပေးတယ်သမ္မကြီးကြံပေးသမ္မကြီးဆရာတို့ကိုစီစဉ်တဲ့နေရာဟိုဒီဒီအလေသောစီစဉ်တဲ့နေရာမှာဒီနိုင်ငံရဲ့အနေထားလေးတွေ
အထူးဖြင့်ဘုန်းကြီးရဲ့အနေထားတွေသိအောင်သာမယပြောထားမယ်ဘယ်ဆရာတော်တွေကဟိုစရိလန်ကာဖရီဒမ်ပါတီစရိလန်ကာဖရီဒမ်ပါတီကအခုဟိုသမရာရဲ့ပါတီပေါ့ဘန္ဒာနာခါတို့ပါတီနောက်တစ်ခုယူအန်ပါတီဘုန်းကြီးတွေကလည်းအဲ့လိုကွဲနေတာရှိတယ်အဲ့ဒါသာမကြီးအဲ့မြေတွေပြီးသားဖို့လိုအပ်တယ်ဆိုအဲ့ဒါလေးပြောပြောပြီးတော့အာမာဘောဓိမှာအမ်ဆရာတို့နဲ့တွေ့တဲ့ဟာတွေရောအမ်တခြားနေရာမှာပြီးတော့သမဏနဲ့တွေ့တဲ့ချိန်လို့အဲ့ဒီပြီးတော့သွားလို့မရအောင်ကိုကမပါဘူးဂျာတဲ့ချိန်မှာတော့ပြီးတော့ဆရာတို့ဘာပါတယ်ပြီးမြန်မာနေအင်္ဂလိပ်လိုပတ်တယ်ဒီငါဆရာတို့တွေအမေရှိရလဲပဲမြန်မာလိုပါတော့ပြန်ပြီးဒါကိုပေးနေတဲ့ဟာလေပေးနေတယ်အဲ့တော့ဟိုရှင်များတို့ညာသာတင်နေတဲ့အချိန်တွင်မှာလှုပ်ရှားအလုပ်တွေအဲ့ဒါတွေကိုတွေးပြီးတော့ကိုယ့်အကူမော်ဒီဖိကေးရှင်းပေးဖို့ဒီလိုအားချောက်ပါခင်ဗျားအတွက်တွေးဖို့ချောက်မလေးရှားမှာရှိတဲ့ဘုဒ္ဓဆန်ဘာယူနီဗာစီတီရဲ့ college အဖွဲ့တစ်ခုသူတို့ရဲ့ motto ဘာရေးထားတော့ဘဟုနံဝတ္တအထာယအများအတွက်တဲ့ဘဟုနံဝတ္တအထာယဒါတပိတော့ဒီလိုဆရာတော်ကိုရှောက်တော့ဒီလိုဆရာတော်ကဝိမာနထဲမှာပါတယ်ဘာနာဝတ္တတဲ့ဘုရားဆန်ဘာယူနီဗာစီတီရဲ့မော်တိုကြတော့ဓမ္မစက္ကံဘုရားတို့ရဲ့ဘုရင်နမှာဟာဓမ္မစက္ကံဘုရားတို့ကဆရာတော်မိတ်တယ်အဲ့ဒါဥပက္ခမေးတဲ့ခံပဲကြွမှာလို့ဆိုတော့ပါဏတိတရားတော်ဟောလို့ဆိုမြတ်စွာဘုရားဒါလေးကိုဟောတာအဲ့ဒါတွေသူတို့မော်တော်လောက်ထားတယ်အနုရာပုရခဘက်ကူယူနီဗာစီတီကြတော့တုတုတာလဘတိပြင်းအဲ့ဒါသူခဏညာတက်တူကြတော့ပညာယပရိတုတ်စီတိပြည်တဲ့နည်းအရတော့မမ်းမိအဲ့တော့ဗုဒ္ဓရဲ့အဆုံးမှလည်းဒီလိုလောက်တိုင်းဟာဒါလေးတည်းအတူယူအမဲ့ဟာလေးဒီနာရောင်တက်ကတူကပါဠိပဲဖတ်ထားတာနတ်တိနတ်တိပညာတမအားပါလားမသိကြောင်ထက်တူရဲ့အရင်တော့နိုင်တော်တစိတ်ထဲမှာဖားဖားသမက်ခန္ဓာတဘောသူခေါ်ပါခုပြောက်ပါခုပြောက်ပါအဲ့တော့နိုင်ငံတော်အဆင့်မှာနိုင်ငံတော်အုပ်ချုပ်တဲ့နေရာမှာဘဝတွေပါအောင်ဗုဒ္ဓဘုရားတော်အတွေ့အကြုံပါအောင်ဆိုသူတို့တော့နိုင်ငံရေးထဲမှာလည်းဝင်ပြီးတော့ဆက်ဖက်ရမရောက်ပဲနဲ့ဗုဒ္ဓဒီအတွေးခေါ်လေပါအောင်ဘယ်လိုလုပ်ကြမှာလို့ဘာသာရဲ့နိုင်ငံရဲ့ဘာမှမဆိုင်ဘူးဆိုပြီးတော့ဗုဒ္ဓတရားတော်ကိုထားတယ်လောကမကြားဆိုတကားပိတ်လိုက်တယ်နိုင်ငံရေးလို့တော့ငါအဲ့တော့ဘယ်လိုပဲလုပ်လို့သိစမရှိဘူးအဲ့ဒီလိုစိတ်မျိုးနဲ့နိုင်ငံရေးသမားတွေအလုပ်လုပ်တယ်ဆိုရင်ရှင်များတို့တပည့်တော်ကပဲကြည့်မယ်အကုန်ကြည့်တိုင်းပြည်လုံးကြည့်ဗုဒ္ဓအဆုံးမမပါလူကြီးတွေကနေဆရာမဆရာတော်တဲ့ဆရာတော်တရားဟောအများတဲ့ခံဆရာတော်တိုင်းသားတွေပြည်တော်စုစိတ်ထက်များအောင်ပြည်သူစိတ်ထက်နည်းနေတယ်ပြည်သူစိတ်ထက်များအောင်ဆရာတော်တရားဟောပေးပါတယ်စဉ်းစားကြည့်ဘုံစဉ်းစားကြည့်အောင်မယ်လို့နိုင်ငံရေးလည်းမဝင်အောင်ဘယ်လိုဟောမှာလဲနိုင်ငံရေးထဲမှာတော့မဖကျင်ဘူးနဲ့တပည့်တော်စဉ်းစားတာတပည့်တော်လူကြီးတို့ပြန်ပြောတယ်တပည့်တော်နေတော့ဒါတိတ်ခက်တယ်မထင်ဘူး
ပြည်တော်စုကြီးတည်ထောင်လာတိုင်းသားတွေအာဘတရားပါဝင်ပြီးတော့မှတည်ထောင်လာတဲ့ဟာဒါနဲ့အစိုးရကနိုင်ငံရေးသမားတွေနဲ့သွားပြောတဲ့ခါကျတော့နိုင်ငံရေးသမားချင်းပြောတော့ဒါအခက်ကြီးဖြစ်တယ်နိုင်ငံရေးသမားတော့ရှမ်းအချင်းချင်းလည်းယံဖြစ်တယ်ပမာချင်းလည်းယံဖြစ်တယ်မွန်ချင်းယံဖြစ်တယ်ခချင်းချင်းယံဖြစ်တယ်ချင်းချင်းယံဖြစ်တယ်ကြရချင်းယံဖြစ်တယ်ပြည်ထောင်ငါချင်းဒီဘိုချင်းယံဖြစ်တယ်တမဲချင်းယံဖြစ်တယ်အင်္ဂလိပ်ချင်းယံဖြစ်တယ်အမေရိကန်နိုင်ငံချင်းယံဖြစ်တယ်ရုရှားချင်းယံဖြစ်တယ်တရုတ်ချင်းယံဖြစ်တယ်ဒါတော့နိုင်ငံရေးသမားတို့ရဲ့အကျင့်အဲ့တော့နိုင်ငံရေးသမားနဲ့စကားမပြောဖက်နဲ့နိုင်ငံရေးသမားကိုကြော်ပြီးတော့ပြည်သူနဲ့စကားပြောပြည်သူတွေပြောတာတကူကတော့ရောင်တဲ့ကတူကနှစ်တရာပြည့်တော့မယ်မြန်မာစာလေးလာတယ်ဆိုရင် PhD ထိရမွန်စာခချင်းစာချင်းစာတရားစာရှမ်းစာလေးရဆိုဒီပလိုမာတော့မရနိုင်ဘူးအဲ့ဒါကြောင့်ဘ ਹੁ အစိုးရကတိုင်းသားတွေအတွက်စင်္ကာရနဲနေပြီလေလို့သူတို့အားငယ်တာတပည့်တော်ကြည့်လို့ဉာဏ်ဉာဏ်ပြီဉာဏ်ပြီတော့အစိုးရလက်ခံလက်ခံပြီတော့ဒီရောင်တဲ့ကတူနှစ်ပြာမကြည့်ခင်မှာအတိုင်းသားတွေစပြီးအားလုံးရောင်တဲ့ကတူမန်တဲ့ကတူနှစ်ခုစလုံးသူတို့လုပ်ဒါကတော့ကောင်းတဲ့ဟာပေါ့တိတံနဲ့ချင်းချင်းလို့တိတံချင်းလို့အဲ့တော့ကာလင်နဓမ္မတာကိစ္စဆိုတာဒီလိုတို့ရှင်ပြတို့ပြည်တော်စုကြည်တည်မြဲအောင်ဒီနိုင်ငံသူများဘုရားဗာနိုင်ငံဆိုပြီးတော့အစစထိုးထက်ပြီးတော့သူများအထင်မသေးအောင်ကြိုတိုင်းကြိုတိုင်းလူတွေကနိုင်စားနှစ်ရှင်တဲ့အခါမှာကိုယ့်ကိုယ်ပဲပြန်ပြီးတော့ရှုတ်ချတဲ့ဟာမျိုးတွေမဖြစ်အောင်အဲ့ဘယ်လိုလုပ်ရမှာလဲအလုတ်ကများအလုတ်ခါရှာအရှင်မြတ်တို့ပြည့်တော်လွတ်မဲ့လို့ဒီနေ့ဒီနေ့ဒီပြည့်တော်တို့ခေါင်းထဲနဲ့ထွက်လာတဲ့ဟာဒီပြည့်တော်တို့ပါဇက်ထဲထွက်လာတာ negative တွေမဖြစ်စေဖို့ကွဲပြဲစေတဲ့ဟာမဖြစ်စေဖို့အများအတွက်ဖြစ်စေဖို့တွေဘယ်လိုလုပ်မှာလဲဒါမျိုးတွေဒီပြည့်တော်ရှင်မြတ်တို့ကိုကြိုက်ခြင်းအဲ့ဒါအဲ့တော့ဒီ point တခုထဲပဲဒီအကြောင်းအရာတခုထဲပဲတပည့်တော်ပြောတာပါအလောက်ခံများအလောက်ခံရှာတယ်အပေါ်မှာအမ်ဓမ္မလူရာဆရာတော်လည်းတပည့်တော်ဆရာရှင်ပြင်းရတဲ့တပည့်တော်လျှောက်ခဲ့တယ်ဆရာတော်ကျောင်းမှာဟောခဲ့တာပဲတပည့်တော်ဒီနေ့ညနေခွင့်သာခိုင်အပေါ်မှာဘာလို့ဆိုတော့တတိယလင်္ကာမှာပညာသင်တဲ့သံဃာတော်မြတ်မသံဃာတော်နဲ့တိလရှင်ဆရာလေးများအပါ600ကျော်ဆိုတော့မဲတဲ့အင်အားမဟုတ်မဲတဲ့အင်အားတင်အားတွေလည်းဒါပညာတတ်အင်အားအဲ့ဒါကိုရှင်များတို့ကအများအတွက် service ပေးခြင်းနဲ့ serve လုပ်ခြင်းနဲ့စိတ်ဓာတ်မျိုးအလုပ်ချေပြုခြင်းနဲ့စိတ်ဓာတ်မျိုးရှိရင်ရှမ်းစကားရှိတယ်အများအတွက်တွေးရင်လည်းခိုင်းမှတွင်လိုက်ခံဖုံးဆိုတာကရွေးရရောင်းတာတော့လျှောက်ဒီပဲရောင်းတယ်အမြတ်ကဘာရောင်းဆိုတန်တွင်ရွှေရတယ်ကိုယ်အတွက်ပဲတွေးတဲ့ခါကျတော့ခိုင်းခံဖုံးလည်းမတွင်ဆိုင်မေတ္တာခင်းขายมาอึดไล่คําคงจะเมตตาลงขายคําคงไล่มาอึดอเมียด้วยเมตตาไม่ชีพูสุอย่างตันลืนชวยเย็นน่ะชอบดีไปอย่างอเมียด้วยเมตตาท่าละคาซะเนาะตันลืนพอดีชอบดีเย็นน่ะตันลืนชวยอย่างเนี่ยสอบพยาဟုတ်လည်းပဲအစစအရာမေတ္တာရင်ခံပြီးတော့ပါရမီ70ပါးဖြည့်ခဲ့တာရှင်မြတ်တို့တပည့်တော်အကုန်လုံးအတူတူသိကြတယ်အဲ့တော့မနက်ခင်းစပြီးတော့စာချက်ထုတ်မယ်ဆိုရင်မြန်မာနိုင်ငံမှာဒီအခွင့်အလမ်းမရသေးတဲ့ကိုရိုလေးတွေ၊ကိုရင်လေးတွေအတွက်တို့လည်းတို့တွေလည်းငါဒါလေးလာမယ်ဒကာတွေတွေလည်းလေးလာတပည့်တော်နှစ်ခုဟိုအတွေ့အကြုံတစ်ခုပြောပြီးတော့ဒီလိုဟိုလေ
ทีวีเราจริงชอบไม่คุ้นชินมีนี่ข้าเราพาเราสรองทีวีเราซีวีเราเดินยามาพบุตานามันเลยมาทีวีเราขณะวันสกัดซีวีเราเรียกคำทีวีเราเย่ตั้งไงเช่นสารันดูเราเด็ดที่บ้านก็จะสามตอนนี้จะสายนั่นเราแก่ตอนนี้จะเนียชิบะเอร่าเราพาเราสรองนี่มันเองมาพูดถ้าแต่ก็ดูอีดอกยาเลยถ้าไม่อังกฤษสาบเต็งจ้าเลยพิธีการช่างสาบเต็งอามุกิวเอลูโจโรเบียเลยท่าเท่ากันจ้าแม้แต่ก็ดูว่ามาป่าเท่าเอลูที่พี่ดูว่าเช่นจ้าเช่นพี่อาเอลูเลยมาหอบเอาที่เราเราแต่ก็ดูมาโยงนับบ้านตั้งมาที่พี่ดูตีตัวจริงกูไม่ยอมท่านเลยยาวนานจ้าไอ้ดีรู้มั้ยจ้าไอ้ลูกคอเลยจังสารมาบ่พาเลยท่านนั้นจังสารมาบ่พาบิดกันกันมั้ยลีลามั้ยอุปมาตรุหลุดได้หาสารรุหลุดนั่นเลยสิธรรมวรัตน์ก็ท่านสิตอนนี้จ่อลีเดธรรมวรัตน์ก็ลีลาเลยวิลิงอะไรธรรมวรัตน์ก็ลีลาเลยไทยมาเลยธรรมวรัตน์ก็ท่าในสองต้นนี่เราลีลาสรุปพาลิกินนะครับแล้วเราจีจีเดธรรมวรัตน์ก็ท่าโอ้ข้าพเจ้าก็ดูว่าพี่เรนนี่ที่อาจจะก็เจ๋งพระธรรมยันหารเช็คข้าอ่านดูอุนุรุอุนจิจอุนุรุเพื่องานเลยไปเจ๋งพระธรรมยันหาร now อินเดียก็เลยพิจารณาเช่นเดียencyclopedia of buddhism ဆိုတဲ့ဟိုအတွဲလိုက်ထုတ်တဲ့စာအုပ်ထဲမှာဓမ္မဝရထဏကိုအပြည့်ဆုံးဖတ်မှတ်ပြန်တာအဲ့တော့ဒီစာအုပ်ဒီဒီလို့အင်္ဂလိပ်လို့ရေးထားတဲ့ဓမ္မဝရထဏကိုဆရာတော်တို့ကကလေးတွေကိုမြန်မာလိုလည်းသင်ပေးပြီးဘာလို့လဲသင်ပေးပြီးကလေးတွေဒီကျောင်းအရာတီးပြီးနေတယ်ဒါအင်္ဂလိပ်လို့ဆက်ပြီးသင်ပေးရင်ဖြည်းဖြည်းချင်းပါချက်ချင်းပါနာပြုနိုင်တဲ့ကိုတော်လေးတွေဖြစ်သွားမှာအဲ့လိုပြောခါကျတော့အဲ့ဆရာတော်ဟာဒီတိုင်းဆိုတော့ဒီလိုလုပ်ချင်လုပ်ရင်တော့အရှင်ကျားတို့ဒီမှာပြိလင်္ကာမှာစာသင်နေတဲ့တန်ခါအပန်း600ကျော်ထဲကပညာရှင်တွေအောက်ကအဲဒါကဟိုအမဟိုဘုံတက္ကသိုလ်အရှင်ပြားတို့ဒီလိုလုပ်လို့တက္ကသိုလ်မှာ MA တွေ PhD ပွဲရအောင်လုပ်တဲ့ခွေးတွေကိုခွေးတွေအကြောင်းကိုမသိလို့အထင်လွဲနေတယ်အထင်လွဲနေစားအဲ့ဆရာတို့ကိုကသွားပြီးတော့ရှောက်ထားမယ်ဒီလိုရှိတယ်လို့ရှိတယ် Now ဆောင်းတစ်ခုကတော့မြင့်ချန်ဆရာတို့ဒီကြွလာတဲ့ခါမှာတပြီးတော့ဟိုမြို့ထဲမှာရောဒီမှာဗုဒ္ဓမြတ်ရောလိုက်ပြီးတော့ဘောဝိဆာလို့ဆရာပြန်ပေးခဲ့တယ်။မောင်ဓမ္မတန်မြေတဲ့မင်းတို့ဘာသာပြန်ပေးလို့လားတဲ့မဟုတ်ရင်ငါရေတော့မသောက်ရအောင်။ငါတို့ဆရာတို့ဤတုန်းကလည်းပဲအင်္ဂလိပ်စာမလေ့လာမသင်နဲ့ဆိုတော့ငါတို့လည်းမလေ့လာခဲ့ဘူး။ငါတို့ကျောင်းနဲ့ပြင်လာတဲ့ခါကျတော့လည်းပဲငါတို့တပည့်တွေကိုအင်္ဂလိပ်စာမလေ့လာနဲ့ဆိုတော့ငါတို့ပြောတယ်ခုတည်ရောက်လာတဲ့ခါကျတော့မှတန်ခါချင်းချင်းပြောတာရောနိုင်အင်္ဂါစွရတဲ့နဲ့ပြောတာရောအင်္ဂလိပ်စာမတက်ဘူးဆိုရင်ဘာသာပြန်ပေးတဲ့လူဘာသာပြန်ပေးသလောက်ပဲငါတို့အသိရတယ်တိုက်ရိုက်မလေးလာနိုင်ဘူးတိုက်ရိုက်နားမထောင်နိုင်ဘူးဆိုတော့ခုမှသိဆရာတော်ရခဲ့မင်းရှိအခုကျတော့ဒီပြဿနာမရှိတော့ဘူးခင်အင်္ဂလိပ်စာကိုဒီလူဆရာတော်ရဲ့စကားနဲ့ပြောရင်တော့သူတပည့်ကသူပြောရတာဆိုတော့မင်းတို့ဒီလိုအင်္ဂလိပ်စာကိုရင်ကော့ပြီးတော့သင်နိုင်အောင်ငါတို့ကဟိုအမုန်းခံပြီးတော့တိုက်ခိုက်ခဲ့တာဒီလိုတော့ခဲ့မှာခိုးပြီးတော့သင်ရတယ်ညာတစ်ခါလေတိမှုပြေရဆရာသမားတိမှုပြေရအခုကျတော့ရှင်များတို့ခဲ့မှာဓာမျိုးတွေမရှိတော့မရှိတော့အဲ့တော့သနံလုံးနေနဲ့ရောတက္ကပါလုံးနေတော့သာနာပြည့်မယ်ဆိုရင်ဘယ်လောက်ထိလိုတော့အများကြီးလိုတယ်ဒါလေးကိုတပည့်တော်ရှောက်ထားခြင်း
တီးလင်္ကာကဒီလိုတော့နိုင်ငံရဲ့လူကြီးသုံးပုံတစ်ပုံတော့ပဲရှိပါတယ်သုံးပုံတစ်ပုံကျော်လေးပဲရှိတယ်အမေရိကန်မှာသူတို့ရဲ့ချောင်းက200ရှိတယ်ဒီလိုတော့ကအဲ့မဲ့သူတို့ချောင်းက300ရှိတယ်ဒီလိုတော့100ပဲရှိတယ်ထိုင်းက200ရှိတယ်200ရှိတယ်အဲ့ဒီပြည်တော်ကမြန်မာတကာတွေနဲ့ပဲပြန်ပြီးတော့သာနာပြည့်ရမြန်မာထဲမှာမြန်မာထဲမှာသူတို့ကလေးအင်္ဂလိပ်စကားပြောတာများတယ်မြန်မာထဲမှာပြောတာဆိုသူတို့ကသာနာမပြုနိုင်တော့အဲ့ဒါမျိုးတွေဖြစ်အဲ့တော့အဲ့ဆရာတော်တွေရဲ့အပြစ်မဟုတ်ပါဘူးစနစ်ရဲ့အပြစ်စနစ်ရဲ့အပြစ်အင်္ဂလိပ်ငယ်ကလေးအစားပြီးတော့အင်္ဂလိပ်စာသင်ရတဲ့လူကျောင်းသားတွေကျောင်းသားကျောင်းသူတွေကအင်္ဂလိပ်ကအင်္ဂလိပ်စကားကောင်းမပြောနိုင်တဲ့ခါကျတော့အင်္ဂလိပ်စာအင်္ဂလိပ်စကားငယ်ကလေးကလုံးဝမသိရအောင်နောက်ပိုင်းမှာကိုယ့်အကိုဟိုအခက်ခဲမြောက်များစွာနဲ့အဲသင်ယူရတဲ့အဲတန်ဃာရီဆရာလေးတွေဆိုတာတော့အင်္ဂလိပ်စာမှတ်တာကညံ့တော့မဟုတ်ဘူးစနစ်ကညံ့တယ်ညံ့ညံ့အဲ့တော့ဒီစနစ်ကိုကျိုးဒီစနစ်ကြီးကိုပြောင်းလဲတဲ့နေရာမှာရှင်ပြားတို့တပည့်တော်တို့ကကိုယ့်အကိုကြိုးစားပြီးတော့ဒီစနစ်ကြီးနောင်လာနောက်သားတွေဒီမပြိမစုံဒီအမြင့်ချင်းနဲ့အဲစနစ်သူတို့ဆက်ပြီးတော့အမွေမခံရအောင်တခါတည်းမှာပဲပါဠိလိုလည်းပဲချက်ချင်းလက်တန်းပြောနိုင်အောင်ဘာလို့လို့လည်းပဲဘယ်ညာဘာရှိလို့ပြောနိုင်အောင်တွေ့တယ်နဲ့ချက်ချင်းမြန်မာလိုအင်္ဂလိပ်လိုဟိုတိုင်းလိုက်ဆိုရင်မွန်းနေဆိုရင်မွန်းလို့ချက်ချင်းပါတာပြန်နေတဲ့ဟာမျိုးချမ်းလို့ချမ်းလို့ချမ်းပါတာဟာမျိုးအဲ့ဒါမျိုးရှိတယ်ဆိုရင်တပည့်တော်ကဘာသာစားထောက်ကြည့်ကြောက်ဖို့မလိုဆရာကြီးဥမြင့်စွေဘာမှဥမြင့်စွေပြောရတာတပည့်တော်ကောင်းတယ်မှာအများရှိတပည့်တော်ကကိုယ်တိုင်လူချင်းတွေ့ပြီးတော့တို့ပြောရဆရာရှင်ပြားတဲ့ဆရာတော်လေးတဲ့တပည့်တော်ကဆရာလေးတပည့်တော်ရဲ့ယဟန်တော်ဆရာခိုင်းတော်အလုတ်ဒါနာပြည့်အလုတ်မမငန်လုံနိုင်ရဲ့ဒီလိုဘယ်ဘာသာချမ်းမှာကြောက်ဖို့မလိုဘူးဒီလိုထားတော့လက်ခံဒါကြောင့်ဗုဒ္ဓသာနာမြန်မာနိုင်ငံနေမှာပဲနဲ့သေးလင်္ကာကိုလည်းပဲပြန်ပေးမှုတဲ့အထောက်အထားမျိုးရှိခဲ့တာအမရပူရဏိကံသာမညာနိကံရှိခဲ့တယ်ကောင်းခလည်းပြောခဲ့ပြီအဲ့တော့ရှင်များတို့များလည်းပဲဒီနိုင်ငံမှာပြန်ပြီးတော့သာနာပြုနေကိုနေတဲ့အချိန်မှာသာနာပြုနေတဲ့နေထိုင်မျိုးရှိအောင်တပြီတော့တော့ဘာမခချုပ်အဲ့တော့ရှင်ဆန္ဒမဟာရဲ့အဲကြီးမြောက်မှုနဲ့ဒီမှာသာနာဘွားတော်စနေနေ့တိုင်းဘောရလာမှာရှိတဲ့ဝိုင်းပြေးမှာသူတို့စာဖတ်ကြအဲ့လိုပြန်ပြီးတော့ပေးနိုင်ခဲ့တာတပြီတော့ပြန်ပေးပြီးတော့မူရိဒံဖြစ်ဆရာရတူအရင်ဆုံးအဘိဓမ္မာတင်တယ်နှက်ပြီးတော့အတူနဲ့နဲ့အလုတ်များလာဆိုတော့တပည့်တော်ပြီးတော့တပည့်တော်အဲ့ဆက်လုပ်သူတို့နဝကမ္မတူတာတွေမယူဘူးတပည့်တော်တစ်ခုပဲတောင်းဆိုတယ်ကာအချို့ဖို့လုပ်ပေးဖို့အဲ့ဒါပဲတောင်းဆိုတယ်ကျန်တာအောင်နောက်ပြန်နေပြီးတော့စင်ကာပူမှာဌာနသွားပြုမလားယူရိုပနဲ့အမေရိကန်သွားပြုနာမြန်မာနိုင်ငံသွားပြုမလားဘယ်နေရာပဲသွားပြုသွားပြုအရှင်ပြားတို့ဟာအများအားကိုတဲ့ဆရာတော်ကြီးတွေရောတရားတွေရောအားကိုတဲ့တန်ခါတွေဖြစ်တယ်အဲဒါကြောင့်ခုကလေးကဆက်ပြီးတော့အများအားကြောင့်များများတွေးပြီးတော့စနစ်ရှိတဲ့စနစ်ကောင်းကိုဒီတဲ့ပို့ကောင်းအောင်စမတီသေးတဲ့စနစ်စင်ပြေအောင်မပြည့်စုံတဲ့စနစ်ပြည့်စုံဆိုပြီးတော့လှုပ်ရှားဖို့တပည့်တော်ကတိုက်တွန်းစင်ပါတယ်အားလုံးကြမ်းမှန်းချမ်းသာကြပါစေ။